double chin တွေကို short ချနိုင်ပြီးတော့ကျန်းမာအောင်နေမယ်ကိုပျော်ရွှင်ကျန်းမာစေဖို့အတွက်ဒီဟာလေးကိုဝေငှခြင်းဖြစ်ပါတယ်ဒါကပထမဗီဒီယိုမှာပြောခဲ့ပြီးသားပါပြီနှာခမ်းကိုဒီလိုမျိုးလက်ကလေးနှစ်ဖက်ကိုရှက်ထားမယ်ဒီ skin ကိုလေပင်က skin ကဒီအရေပြားကဒီဟာအောက်ကိုဆွဲဆက်ပြီးဆွဲချလိုက်မယ် stretch လုပ်ပြီးတော့ stretch down လုပ်ရင်းနဲ့မျက်နှာကိုအပေါ်ပင်တင်လိုက်တာ face lip လုပ်မယ်အဲ့လိုလုပ်တဲ့ချိန်မှာအောက်ကနှာခမ်းကအပေါ်ကိုပင်တင်ပြီးတော့နှာခမ်းကိုအောက်ချပြီးတော့ကျမတို့အဲ့မှာအသက်ရှူသွင်းရှူထုတ်လုပ်သွားတာပါအဲ့လိုမော့ပြီးရှူသွင်းရှူထုတ်လုပ်တဲ့အချိန်မှာသိတာတော့ကျမတို့ရဲ့ windpipe ပါဒီ windpipe ကဆွဲဒီကောင်ကအပေါ်ကိုဆွဲတင်လိုက်တဲ့အတွက်ကြောင့်ဒီဘိုင်းနေရာပါ skin အရေပြားကပါဒီကြောတွေကပါဆွဲပြီးတော့တင်သွားတဲ့ဟာမျိုးခံစားရပါတယ်အဲ့ဒါတွေကိုကျမတို့ဘယ်ဘက်လှည့်တယ်ညာဘက်လှည့်တယ်လှည့်တဲ့ချိန်မှာလည်းဘယ်ဘက်လှည့်တဲ့ချိန်မှာဒီဘက်က skin ကို squeeze လုပ်မယ်ညာဘက်လှည့်တဲ့ချိန်မှာဒီဘက်က skin ကို squeeze လုပ်တယ်ငုံချတဲ့ဒီ bow down လုပ်တဲ့ချိန်မှာလည်းဒီနေရာ skin ကိုပို squeeze လုပ်တယ်အဲ့လိုလုပ်ခြင်းအပြင်ဒီကျမတို့ရဲ့ double chin မှာဒီရှိနေတဲ့အစီတွေကချွေးလေးတွေဆူလာမယ်ပြီးရင်ဒီဟာလေးတွေကတလိပ်ဖြစ်နေပြန်ထွက်လာတယ်ဒီအောက်ထဲမှာရှိနေတဲ့ဒါတွေကတလိပ်ဖြစ်နေပြီးရဲ့အခါမှာပြန်ထွက်လာတယ်အဲ့ဒါပဲလားဆိုတော့မဟုတ်ပါဘူးဒီမျက်နှာကိုအောက်ကဒီ droopy ဖြစ်နေတဲ့ skin ကိုဒီလိုမျိုးနဲ့ဆွဲချိတ်ပြီးရဲ့အခါမှာအစီတွေကိုခြေပြီးရဲ့အခါမှာပြန်တင်မှုအတွက်ကျမတို့ဒီလေပင်ကနေဒီလိုလေးနဲ့ပြန်ပြီးတော့တင်လိုက်ရပါတယ်အဲ့ဟာလေးကိုလည်းအချိန်တိုင်းလေးပြန်ပြီးတော့နိုင်သလောက်ပြန်လုပ်ပေးတယ်ပြီးဒီနေရာမှာစုပုံနေမှာဆိုလို့ကျမတို့ဒီနေရာမှာအဲ့ဒါလေးကိုဒီလက်သီးစုပ်ကလေးနဲ့ကျမတို့ခြေပေးမယ်ခြေပေးပြီးတော့အဲ့ဒါလေးကိုပြန်တင်ပေးတယ်နောက်တစ်ခါလက်ညှိုးနှစ်ချောင်းကိုဒီလိုထားတယ်ပြီးပါလို့ရှိရင်လက်ညှိုးနဲ့လက်ကလေးဒီနှစ်ချောင်းထားတဲ့နေရာမှာနေရွက်ကနှစ်ခုရဲ့နေရာမှာကတ်ချီနဲ့ဆွဲညှက်တယ်လို့မျိုးလုပ်တယ်အဓိကကတော့နေရွက်ရဲ့အနောက်မှာရှိနေတဲ့အကြောလေးတွေကိုဖွင့်ပေးခြင်းဖြစ်တယ်အဲ့လိုချင်းလုပ်ခြင်းအပြင်ကျမပထမဗီဒီယိုတင်ထားတဲ့6ရက်အခုဒီအတော်တွင်9ရက်မြောက်တစ်ပတ်တွင်ထဲမှာရောင်ရမ်းမှုတွေကမျက်နှာရဲ့ရောင်ရမ်းမှုတွေကျလာတယ်တပည့်ချင်းကသူ့ရဲ့သတ်မှတ်တဲ့ပုံတိုင်းအနေနဲ့အများတော့ကျလာတယ်အကျိုးသက်ရောက်မှုရှိရဲဆိုတာကိုချစ်ခင်ရတဲ့မိတ်ဆွေတွေကိုပြန်လည်ဝင်ငှပေးပါတယ်ဒီဗီဒီယိုလေးကအကျိုးရှိမယ်လို့ထင်ပါတယ်အားလုံးပဲကျန်းမာပျော်ရွှင်စိတ်ချမ်းသာနိုင်ကြပါစေရှင်double chin တွေကို short ချနိုင်ပြီးတော့ကျန်းမာအောင်နေမယ်ကိုပျော်ရွှင်ကျန်းမာစေဖို့အတွက်ဒီဟာလေးကိုဝေငှခြင်းဖြစ်ပါတယ်ဒါကပထမဗီဒီယိုမှာပြောခဲ့ပြီးသားပါပြီနှာခမ်းကို